မင်္ဂလာပါရှင်ကျမရောဝန်တီပါဒီဗီရုံမြင့်တန်ကြားရဲ့န <laughs> ောက်ဆုံးရရှိထားတဲ့ဒီနေ့ကိုတင်ဆက်ပေးတော့မှာပါမြမနေတဲ့ဒီကပတဲ့ဒီနေ့နဲ့တူအာကားတဲ့ဒီနေ့ကိုရှုစားရမှာပါရှင်လက်နက်ကရင်ပတိပခါကိုငိမ့်ချန်းစွာစပွဲဝိုင်းမှာပြရှင်ကြဖို့အပြည့်ရက်9ဖွဲ့နဲ့စကောင့်စီတွဲဆောင်ဘွဲကနေတိုက်တုံးလိုက်တယ်လို့ထုတ်ပြန်ပါတယ် စစ်ကောင်စီဩဇာခံအမျိုးသားစီလုံးညီညွတ်ရေးနှင့်ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီနယ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်ဖက်နယ်ဖွဲတို့နေပြည်တော်မှာဖေဗူလာ27ရက်နေ့မှာကတွေ့ဆုံဆွေးနွေးကြကြရည်လို့စစ်ကောင်စီကထတင်းထုတ်ပြန်ပါ တွဲส่งဘဲမှာတိုင်းရင်သားပြည်သူလူလူရဲ့အချိုးကိုရှေးရှုကာလက်ရှိဖြစ်ပေါ်နေတဲ့လက်နက်ကင်ပတိပခ္ရီကိုငင်းကြင်းရေးဇပွဲဝိုင်းမှာပဲတွဲဆုံညှိနှိုင်းဖြေရှင်းကြဖို့ပတိပခ္အကြောင်းလူသားချင်းစာနာမှုအကူလိုအပ်နေတဲ့ပြည်သူတွေကိုအကကွယ်ပေးရေးနဲ့အကူအညီအထောက်အပံ့နဲ့အမြဲဆုံးရရှိရေးပတိပခ္အတွင်းရှိလက်နက်ကင်အဖွဲ့အစည်းတွေကိုတိုက်တွန်းကြောင်းကိုတက်ရောက်လာသူတွေကတုံ့ငီတဲ့သဘောထားဖော်ထုတ်ခဲ့ကြတယ်လို့ဆိုပါရစေ။ဒါ့အပြင်နိုင်ငံတကာအေဂျင်စီအေဂျင်စီအေအတွက်ပူးပေါင်းဆောင်ရွက်တဲ့နယ်နဲ့နေလန့်နေ ရှိဆက်ဆောင်ရရမယ်ငိန်ချေးရေးလုပ်ငန်းစဉ်ဒီလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကိစ္စရယ်နဲ့ဒေတာဖွံ့ဖြိုးရေးကိစ္စရယ်လဲဆွေးနွေးကြကြတယ်လို့ဖော်ပြထားပါပဲရှင်စစ်ကောင်စီကအသက်ပြည့်ပြီးသူ16နှစ်အထက်အမျိုးသားအမျိုးသမီးစစ်မှုမထမ်းမနေရဥပဒေထုတ်ပြန်ပြီးတဲ့နောက်အခုလိုအိမ်နောက်သို့ဆင်းရင်လိုက်လံအကောက်ယူနေရတယ်လို့ပြောပါတယ်သတိနဲ့နေကြဖို့နဲ့ညာချိန်အပြင်မထွက်ကြဖို့ပြောဆိုကနေရင်ကလူစိမ်းလဲအကောက်သွားတယ်လို့နန်းခွေဂျေးရွာဒေတာခန့်တယောက်ကပြောပါတယ် အသက်60နှစ်ကနေအသက်35နှစ်အတွင်းအရွယ်ရောက်ပြီးသူတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ဆိုတဲ့ပြီးသူစစ်မှုရန်ဥပဒေကိုစကောင်းဆောင်ဘူဂျိုမူကြီးမင်းအွန်လိုင်းကထုတ်ပြန်ထားတာပါအဲ့ဒီဥပဒေထုတ်ပြန်ပြီးတဲ့နောက်မီဂျီနာမြို့နယ်အတွင်းရဲကြီးအုပ်ချုပ်ရေးအခွဲကလူသစ်စုဆောင်ဖို့စာတင်ပအဝင်ကူညီနေတဲ့အတွက်ဆက်လက်ပါဝင်ပတ်သက်နေမှာဆိုရင်တယောက်စာအပြည့်မင်းပဲလို့ကခြင်းပြင်းနယ်မြို့ပြပျောက်ကြားတပ်ဖွဲ့ကဖေဗူအာရီ12ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင် အင်ကပူမြို့နယ်တက်ကဲပင်တံရွာမှာဖေဗရူလာ12ရက်နေ့နေ့လယ်12:00နာရီကျော်လောက်ကမိလောင်မှုဖြစ်ပွားခဲ့ပြီးလူနေအိမ်14လုံးမိလောင်ခဲ့တယ်လို့အင်ကပူမြို့နယ်မိသက်ကပြောပါရတယ်။ထင်းမိနဲ့ထမင်းချရာကနေမီးကျင်းမီးကျံကထရံကိုမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးဘေးကရမှာရှိတဲ့သုံမိုးထရံကအိမ်တွေကိုပါမီးကူးဆက်သွားတယ်လို့ဆိုပါရတယ်။မီးကျင်းကနေဆလောင်ပြီးဘေးကိုပါဇက်တိုက်ကူးသွားတဲ့အတွက်အိမ်14လုံးလောင်ကျွမ်းသွားတာကလူနေတိလိပ်ဆန်ထိခိုက်မှုမရှိဘူးလို့မြို့နယ်မိသက်တပ်ဖွဲ့ဝင်ကပြောပါရတယ်။ မီလောင်မူနေရာကိုအင်ကပူမြို့နယ်အယံမိသက်တပ်ခွိုင်နဲ့ရက်ွက်နေသူတွေကပူပောင်နှိမ့်သက်ခဲ့ကြတာကြောင့်နေ့လယ်၁၂နာရီ၃၅မိနစ်လောက်မှာမိငိမ့်တွက်ခဲ့ရလို့သိရပါတယ်။မီလောင်မူကြောင့်ပျက်စီးမှုတံပိုးကိုတော့မြို့နယ်မိသက်ကစစ်စစ်တွက်ချက်နေစေလို့သိရပါတယ်ရှင်။တိုက်ပွဲတွေခြောက်အင်တာနက်ဖြတ်တောက်ခံထားရတဲ့ဒေသတွေမှာသတင်းချက်လက်ရဖို့အတွက်အခုနောက်ပိုင်းမှာရေဒီယိုကိုတော့အများဆုံးအသုံးပြုနေရပါတယ်။လင်းအိမ်ပြပို့ထားတာပါရှင်။ စကားရီမကွေး၊ကရင်နီ၊ကချင်ချင်း၊ကရင်ရခိုင်နဲ့ရှမ်းပြည်နယ်တွေကဒေတာချို့မှစစ်ကောင်စီတပ်ကအင်တာနက်တွေဖျက်တောက်ထားတဲ့အတွက်အဲ့ဒီဒေတာတွေကလူလက်ပိုင်းနဲ့တကြီပိုင်းအွယ်တွေဟာသတင်းချက်လက်တွေသိနိုင်ဖို့အခုနောက်ပိုင်းမှာရေဒီယိုကိုအဓိကထားနေရပါတယ်။အင်တာနက်မရတဲ့ဒေတာတွေမှာ TV နဲ့ရေဒီယိုကိုအသုံးပြုကြပါမိမဲ့အခုနောက်ပိုင်းမှာလျှက်စင်မီမရတာနဲ့စီစည်းကြီးမြင့်နာတွေကြောင့်ဇာတိတနာရဲ့ရေဒီယိုကိုသာအသုံးပြုနေကြရတယ်လို့ဒေတာကန်တွေကပြောပါတယ်။စစ်ကောင်စီတပ်ကအင်တာနက်ဖျက်တောက်ထားတဲ့နေရာတွေတဲကတခုဖြစ်တဲ့ ကရင်ပြည်နယ်ကဒေသခံတွေနဲ့ဆစ်ဘေးဆောင်တွေဟာဒေသရင်းနယ်ပြည်တွင်းကနေရှင်ဖြစ်ပျက်နေတဲ့တည်င်းတွေကိုရေဒီယိုကနေတစ်ဆင့်ဖမ်းယူနှาศင်နေကြရတယ်လို့ဆိုပါရယ်။ဗီဒီယိုထဲမှာတော့အများကြီးနေတဲ့တည်င်းပိုင်းအခုစစ်ပြတ်တက္ကရာနယ်ကနေငငယ်ရီအခြေစိုးရက္ကလာဆိုးနောက်ကုန်းနိုင်ငံရဲ့အထဲမှာဗတ်တည်လို့ညိုအခြေမျိုးရှိတယ်ဆိုရလား။နားထောင်ချင်လို့ကရင်ပြည်နယ်ကိုစစ်ကောင်စီတက်ကအင်တာနက်နဲ့ဖုန်းလိုင်းတွေကို around 53ခုနဲ့ noimbala ကဆပီဖျက်တော့လိုက်တဲ့အတွက်စစ်ဆောင်ပြည်သူတွေနဲ့ဒေသခံတွေဟာတည်င်းချက်လက်တွေကိုသိရှိဖို့ခရင်သွားခဲ့ရပါတယ်။ကီနီခြေဆိုင်တည်င်းထနာတခုဖြစ်တဲ့ Federal FM ကကီနီဒေသအတွင်းမှာတည်င်းတွေကျဲမာရေးဘူသူတရတွေစစ်တွင်းပညာပေးတာတွေစစ်ဆောင်နေအတွက်စိတ်ပိုင်းဆိုင်ရာကျဲမာရေးတွေနဲ့ခလီငယ်တွေအတွက်ပုံမြင်နေလူမျိုးစုရိုးရာခြင်းတွေကို FM Radio ကနေဆုံဆုံလင်းလင်းထုတ်လင်းပေးနေတယ်လို့ဆိုပါတယ်။ကျွန်တော်တို့ Grenny မှာဖုန်းလိုင်းတွေအင်တာနက်လိုင်းတွေအကုန်ဖြတ်တော့ခံထားရဗောနော်။ အကုံဖြတ်တော့ထားတဲ့အချိန်မှာကျွန်တော်တို့ရဲ့တူဒီဆီဆောင်ပြည်သူတွေရဲ့တရင်တိပိုင်ခွင့်ကတခုသီးတော့ကျွန်တော်တို့ရဲ့ရေဒီယို లై မက်ဖြစ်နေတယ်ပေါ့နော်ကျွန်တော်တို့ကတနေရထဲမှာဘိုင်တီးလွတ်နာမဟုတ်ဘူးပေါ့နော်ဟိုစတားလိုင်း၃ခုမှာကျွန်တော်တို့ကပတ်ချာဟိုမိုဘိုင်းပုံစံမျိုးလွတ်နေတာပေါ့နော်မိုဘိုင်းပုံစံမျိုးလွတ်နေတာတခါလေးကြောက်ချင်းကျွန်တော်တို့ကလေချောင်းရံရှိတဲ့အန်ဒီရရှိတဲ့အချိန်မှာကျွန်တော်တို့ကကားပေါ်မှာတဝါတိုင်းကိုတင်ပြီးလားဆိုချင်းပြီးဆက်ကဟိုဆက်ပြီးတော့တခါလေးတင်ပြီးတော့ကားပေါ်ကနေထုတ်လွှင့်တာမျိုးကျွန်တော်တို့အရေးပေါ်ရှင်နေမှာလေ ကျွန်တော်တို့တိုက်ပွဲတိုက်ပွဲမှာတိုက်ပွဲဖြစ်တဲ့ချင်းဆိုလို့ချင်းလဲကျွန်တော်တို့ကအဲ့လိုမျိုးလွင့်နေတဲ့ဟာတွေရှိတယ်ပေါ့နော်ကမ္ဘာတစ်ဝန်းအင်တာနက်လွတ်လပ်ခွင့်ပေါ့ပြည်နေမှုတွေမှာမြန်မာနိုင်ငံကဒုတိယအဆိုးဆုံးအဆင့်မှာရှိနေတယ်လို့၂၀၂3ခုနှစ်မှာအမေရိကန်အခြေစိုက် Freedom House ရဲ့အင်တာနက်လွတ်လပ်ခွင့်စီရင်ခံစာကဖော်ပြထားပါတယ်အင်တာနက်ဖက်တော့ခံထားရတဲ့ဇိုင်းတိုင်းခင်ဦးမျိုးနယ်မှာလည်းဒေတာရင်းတည်ရင်းတွေနိုင်ငံတကာတည်ရင်းတွေနေကျမ်းမေးဆိုင်ရာပညာပေးတာတွေကိုသိရှိနိုင်ဖို့ရေဒီယိုကနေတဆင့်နားထောင်နေကြရပါတယ်နေမီကြသေးဘူးနားထားဝဲထားလားဟုတ် အဲ့မှာအလုံးကပြတ်သွားလို့ဒါလေးကျတော့အထင်သေးတယ်အားနဲ့တိတ်ပြောပါမလို့ပါဘူးညောင်ညိသားပါနေတော့နိအာရဗီနဲ့အူအီနဲ့ဒီလိုနှခုဒီက္ခဌနာထားဆောင်မှာပါပဲဒီဘင်းမှာအဲဒီ calling ပြစ်သားလို့ရခိုင်ပဲကိုမပြစ်သားလို့အဲ့ဒါလေးညာအပြားပါပြင်မဲ့ပြစ်သားတယ်ရောရှမ်းမဲ့ပြစ်သားတယ်ရောအခုလုံးတိရပါတယ် ရေဒီယိုနားထောင်နေတော့စစ်တပ်ကအနာသိမိနောက်ပြည်တွင်းမှာအင်တာနက်ဆက်သွယ်မှုနဲ့ဖုန်းလိုင်းတွေကိုဖြတ်တောက်တာတုံ့ဆဲမှုစေးတွေကိုတိုးမြင့်တာနဲ့ပြည်သူတွေကိုဖမ်းဆီးနှိပ်စက်ညှဉ်းပန်းတာတွေဇက်တိုက်လှုပ်ဆောင်နေပါတယ်။ရေဒီယိုထုတ်လွှင့်ခဲ့တာ20082နှစ်2ပါရှိပြီဖြစ်တဲ့ VOA သတင်းဌာနအနေနဲ့လည်းမြန်မာနိုင်ငံဒေသအများစုကပြည်သူတွေအတွက်အယုံရှင်းဆုံးအလွယ်ကူဆုံးနည်းဖြစ်တဲ့လှိုင်းတိုရေဒီယိုကနေတဆင့်မြန်မာနဲ့ကဘာကနောက်ဆုံးရသတင်းတွေနဲ့ဘဝသူတို့တွေကိုနေ့စဉ်ထုတ်လွှင့်ပေးနေတယ်လို့ဆိုပါတယ်။ရေဒီယိုက ကြက်ခဲထဲ့ပြီးတော့နေရာမရွေးရနေပြီးတော့နားစင်နိုင်တဲ့အတွက်အကုံကြအအနေဆုံးနဲ့ခစ်တဲ့နီးစနစ်တွေမရတဲ့နေရာမှာလဲနားစင်နိုင်ပါတယ်ဒါကြောင့်ရေဒီယိုကိုအခုထိအားကိုးနေရတာပါဒါကတော့ရေဒီယိုရဲ့အားသာချက်ပေါ့လေ။နောက်လိုင်းဒိုမီတာနဲ့ထုတ်လွှင့်ပေးတဲ့အတွက်အင်တာနက်တို့ရုပ်မြင်သံကြားတို့ဖမ်းလို့မရတဲ့နေရာကနေပြီးတော့လဲဖမ်းနိုင်ပါတယ်။ ဒီတော့တော်တဲ့တောင်တဲ့အပါဝင်ဒေတာအနှံ့ကနေပြီးတော့ဖန်ယူနိုင်တဲ့အတွက်ရေဒီယိုပြိသက်ကခုနှစ်တန်းခွဲလောက်ရှိပါတယ်ရေဒီယိုဟာဖုန်းလိုက်နဲ့အင်တာနက်ပြတ်တော့နေတဲ့အောင်ဝိုင်လန့်ခေါင်တည်တဲ့ဒေတာတွေမှာအကောင့်ကြသက်တာစွာနဲ့သတင်းချက်လက်တွေကိုအချိန်နဲ့တပြေးညီရယူနေနိုင်တဲ့အတွက်နှိပညာတွေတိုးတက်လာပြီးမဲ့လဲရေဒီယိုကိုဆက်လက်အသုံးပြုနေကြရအောင်မယ်လို့ကိုယ်တိုင်တုံးဆွဲနေကြသူတွေနဲ့ထုတ်လင့်ပေးနေသူတွေကပြောဆိုကြပါပါတယ် နှစ်စဉ်ဖေဖော်ဝါရီလ23ရက်ကိုကမ္ဘာရေဒီယိုနေဖြင့်2022ခုနှစ်မှာကမ္ဘာကူလာသမဂပညာရေးသိပ္ပံနယ်ရင်ချင်းမှုဘွဲကအတမှတ်ခဲ့ပါရယ်ကျွန်တော်လိမ့်ပါ TVV ရုပ်မြန်တံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုကြရတာပါအားလုံးအကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ